ဒီကားကိစ္စတခုတည်းနေမဟုတ်ပါဘူးခင်ဗျာ။ကျန်တဲ့ဆက်ဆက်နေတဲ့လုပ်ငန်းတွေအားလုံးကိုကျွန်တော်အကုန်လုံးစီစစ်နေပါတယ်။ပေါင်းစပ်မဲ့ဌာနအားလုံးနဲ့လည်းကျွန်တော်ပေါင်းစပ်နေပါတယ်။ဒီကတော့ကျွန်တော်ခုနပြောသလိုပဲကျွန်တော်တို့ကြန့်ရှင်းနေတဲ့လက်နက်တွေနဲ့ဝန်ဆက်တွေခန်းအားလုံးကိုကျွန်တော်တို့အများဆုံးခန်းစီရမှုနဲ့တင်းစီရမှုဒါရေးကြီးဆုံးဖြစ်တဲ့အတွက်ကြောင့်ကျွန်
特别惊讶，好不好？